ကမ္ဘာငြိမ်းချမ်းရေးနိုဘယ်ဆုရှင်လူထုခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ခင်ဗျာဆန်ဖရန်စစ္စကိုဘေးအေရီးယားမြန်မာတိုင်းရင်းသားမိသားစုများနဲ့တွေ့ဆုံရန်အတွက်စင်မြင့်ပေါ်သို့ကြွရောက်ပါရန်ရိုသေလေးစားစွာဖိတ်ကြားအပ်ပါသည်ခင်ဗျာ Ladies and gentlemen